ทาธนาโดนิปฐมายาอาเสณคุณีกวาสาตกฤทธ์ท่องต้องยาคนเสบีนิยาตุลาสังดเสลีเยยังกุณฑัยสัญญอมอยู่เดอองชันตายักกวัตติริเมงลาลังกัญญ์จองไดตมายอเปวเวสิญจิบะปิโลอัตติ ญาอุยันธรรมตะเวอคันธา၌โกฏฐานมิ้วเนลีเสคนละอมัตตยะ64เนี่ย64เลนี่โกเวทิมัสสนาตามะพงคันตมิญัจจาภิมีตาสุรุอีอมัตตะฐานะธรรมฐานะอภิเพ็งขอจะอัตโตโลกะตังมงไดญาเน จังไขติสิทธาเตยาเรตนาโลศิวงค์นาทะเกษณะญาญาอิมหากรุณาโกอายุยุตาวรณนาปนามะอาติตกาถาโกยุสุปูโซจินภิธรรมตะเถงโกสัตติญญายะอัง โยกัปปะโกติหิมิยะปะมิยังกาลังกรณโณนิกกะราณิเขรังกะโดโลกาหิตายานาโถนะโมมหากรุณิกัตตะตัตตาโยนาโถวินิยะญาสวาตัตตวาอิฉันทาสีปาโลลาดองดะกุมปองคะทะภิ นาถอัญญาจินสนอญพยาธิกัปปโกติหิปิเกกะวาอะเยด้วยตินชาโลภิ่นต่อแลอัปปะมิยันยิตฺตังดาพอพยาธิงามะสวนไหนมาโตกาลังเลอัตติฉิไตนิโกสิจาโลกาละมะโล โลกายิตายตนาโลกายิอโจสีบาอโลกาอดีตกะราริยุสาเตฉิเลอิงกามิตรจีมาตมิตาเนตถาสนีสุญญีหุจะทีฐะเวงาเตอสุอนุเคยนอมุโรโกกรณโตเปยาภิยายิตันจุกุอัตถุโตมุยาติภิภิ เขรันเลเจียนเลอัตตสงในะณโลสังวังกุโรอิเปมันเนโตกะโดภวะตังจิตัญญาสวายอดอมุเกยะอาชาลีมีมหากรุณีกัตตตะวะญะยิเวนตาเกตุตนาฉิเขมหากรุณาชินจิตโตมุโตตัตตะนะตัตตวินิยามญาสวาตัตตวะอิ โลกธรรมมงไดญาณเนี่ยสิทธิ์ขอนอาเนี่ยที่ก้าวซี้เลโหจี้ไล่มาเลยสมัยดูโลกะดูนี่จုံတွေ့နေရတဲ့โลกธรรมဟာมงไดလို့ပြင်းထန်နေဆိုတဲ့အဓိပ္ပာယ်ရအဲ့ဒီလိုมงไดလို့ပြင်းထန်နေတဲ့โลกธรรมเนี่ยจုံတွေ့တဲ့အခါမှာจังไข่เนี่ยစိတ်ထား ไม่ใช่รู้สึกอยู่แล้วตอนไหนเนี่ยสวดได้แบบนี้เนาะเอ้โลกธรรมลูกพระอาจารย์สอนกูเราเรียนขอทาเกเรโลกธรรมสวดได้ตรงไม่ต้องสิเองกุฑระนิเกอัตถกะนิพพานโลกธรรมะต้องลูกญาติสอนพระขอทาโลกธรรมสวดได้สักกะลงกู မြန်မာလူမပြန်တော့ပဲနဲ့လောကဓမ္မလောကဓမ္မလို့ဒီလိုခေါ်နေကြတော့
ดูไรดูไรฮะนอกระนั้นนอกระนั้นเนี่ยเปลี่ยวบีรอดีจ้ะ อธิเบกะบาวุสุโลราโรสิโลกธรรมโลกมาจုံด้วยแม้ตบาวะเตยามะหลุดิโลสุโลเนาะธรรมสุระตบาวะโหပြောတာทีเนี่ยเอธรรมสุระสกะลงอ่ะปาลิบาตามาอเนอธิเบกะอะญาซงสกะลงเว้ยพระเจ้าสวาแลดิสกะลงโหต้องอยู่ดิโหเข้าได้ละนี่อนุญญาเลย ที่นี้ตระหนักกันว่าสังฆธรรมตระหนักงิสสามิสุเนี่ยธรรมะหลุต้องได้ล่ะเว้ยธรรมะวินัยะหลุฮ้อได้แท้มาแล้วเว้ยธรรมะสุเนี่ยสกะลงโหต้องได้ล่ะเว้ยชื่อโลกธรรมมาแล้วเว้ยโลกธรรมะหลุดิโหต้องได้เอริธรรมะสุเนี่ยสกะลงหาอดิเนี่ยอเจซงเนี่ยอะมยาซงสกะลงဖြစ်တယ် ဒါကြောင့်မလို့ဒီစကလုံးကိုဘာသာပြန်ဖို့အနှွန်ခက်သည့်အတွက်ကြောင့်ဒီကနေ့ဘုရားရဲ့တရားတော်များကိုဘာသာပြန်တဲ့ပုဂ္ဂိုလ်တွေကဓမ္မဆိုတဲ့စကလုံးကိုဘာသာမပြန်ကြတော့ဘူး။တာမမဲ့ဓမ္မလို့ပဲထားလိုက်ကြတော့တယ်။ဘာဖြစ်လို့ဓမ္မလို့ထားတယ်လို့ဆိုရင်အတိတ်ပြီးအောင်မပြန်နိုင်လို့ပါနော်။မှန်ပါဗျာ။ ဘာဖြစ်လို့လဲဆိုဒီစကလုံးဒီတလုံးကိုကအဓိပ္ပာယ်ရောင်များစွာထွက်တယ်ထွက်နေသည့်အတွက်ကြောင့်ဆရာဆရာစကလုံးဆက်သွဲတဲ့အဓိပ္ပာယ်တွေနဲ့မိအောင်ပြန်လို့ဆိုတော့အနှောင်းခဲရနေတယ်ဒါကြောင့်မလို့ဘာသာမပြန်ဘဲနဲ့ထားတဲ့စကလုံး အော်ဘာသာမပြန်တဲ့စကလုံးဩဘာသာမပြန်မိမဲ့လို့လောကလူတွေဘုရားတရားတော်တွေကိုလေ့လာနေကြတဲ့ပုဂ္ဂိုလ်တွေမြန်မာပြည်ကပုဂ္ဂိုလ်တွေရောနိုင်ငံခြားပုဂ္ဂိုလ်တွေရောဓမ္မဆိုတဲ့စကလုံးကိုသိနေကြပြီဓမ္မဆိုတဲ့စကလုံးကိုသိလို့ဒီကနေ့ကမ္ဘာမှာဓမ္မဆိုတဲ့စကလုံးကိုတွင်တွင်သုံးပြီးတော့နေကြတယ် အင်္ဂလိပ်ကလည်းဘာသာမပြန်တော့ဘူးဂျာမန်တွေကလည်းဘာသာမပြန်တော့ဘူးနေသာလန်ကလည်းဘာသာမပြန်တော့ဘူးတခြားဘာသာစကားတွေကအားလုံးကလည်းဘာသာမပြန်ကြတော့ဘူးဓမ္မလို့ပဲဒီလိုသုံးကြတယ်တို့တော့ဒီစကလုံးမှာဘုရားရဲ့တရားတော်တွေကိုဒီစကလုံးနဲ့တိုက်ရိုက်သုံးတဲ့သုံးပြီးတော့ရေးသားတဲ့စာအုပ်တွေထဲမှာ စပယ်လင်းလို့ခေါ်တဲ့စကားလုံးစကားလုံးပေါင်းနှစ်မျိုးရှိနေတယ်။ပါဠိစစ်စစ်စကားလုံးပေါင်းတဲ့ပုံကိုယ်တွေကတော့ DHAMMA နဲ့ပေါင်းတဲ့ဓမ္မဆိုတဲ့စကားလုံးဒါပါဠိစစ်စစ်တို့တော့ဒီစကားလုံးပဲတက္ကနဘာသာလို့လည်းခေါ်တယ် ဒီအေအာအမ်အေဒီလိုပြန်တာเนาะဒီလိုစလုံးရေးကြတယ်ဘယ်လိုပဲရေးရေးဓမ္မလိုပဲသုံးသုံးဓမ္မလိုပဲသုံးသုံးဒီစကားလုံးရဲ့အတွေ့အကြုံကတူတူပဲလို့ဒီလိုမှတ်ရအောင်အဲ့တော့ဒီနေရာမှာဓမ္မဆိုတာတဘာဝကိုဆုံးလို့တယ်တဘာဝဆိုတာသူ့မှာဆရာဆရာမှတ်သားဆရာ သူရဲ့ကိုယ်ပိုင်အနေထားလေးရှိတယ်ကိုယ်ပိုင်သဘာဝတရားလေးတဘာဝတဘာဆိုတာမိမိရဲ့ဘာဝအခြေခံမှတ်သားစရာအချက်ကလေးတွေအင်္ဂလိပ်လိုတော့ individual လို့ individual characteristic တော့ own nature လို့ဒီလိုဆိုတာပေါ့ဒီနေရာမှာလည်းလောကဓမ္မဆိုတာလောကရဲ့သဘာဝကိုပြောတာ
ยัสสะพะยากะดิโลกะเยตวาวะโหชิญญูโลสุบิ่ดิโลกะธรรมะตุมะฮ้อดาดาญามะเบยตะดิจาเรมาโลกะรันชิญญูโซราก็ดูไรดูไรตีจาเรพอสิเดเอริมาญัสสะพะยากะโลกะธรรมะโลกันอนุปริวัตตันติอริโลกะเยตวาวะ ဟောဒီလောကရဲ့သဘာဝတရားတွေကလောကနောက်အစင်မပြတ်လိုက်နေတယ်တဲ့တပံအပြံအားဖြင့်လောကောစလောကဓမ္မအနုပရိဝတ္တတိလောကကလည်းလောကရဲ့သဘာဝနောက်အမြဲလိုက်နေတယ်လို့ဒီလိုပြောတော့လောကသားတဲ့ဟောဒီ လောကရဲ့သဘာဝတွေဟာအပြံအလှန်ဆက်သွယ်နေတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတယ်နော်မှန်ပါဗျာအပြံအလှန်ဆက်ဆက်နေတယ်လောကဆိုတာပါဠိစာပေမှာတတ္တလောကရှိတယ်သင်္ခါရလောကရှိတယ်ဩကန္တလောကရှိတယ်တတ္တလောကဆိုတာတတ္တဝါတွေအားလုံးကိုရည်ညွှန်းပြီးတော့ပြောတယ်စကားတတ္တလောက သင်္ခါရလောကဆိုတာသက်ရှိသက်မဲ့အလုံးချုံပြီးတော့အကြောင်းတရားတွေကဖန်တီးပြုလုပ်ထားလို့အကြောင်းတရားတွေပေါ်မှာမိတီပြီးတော့ဖြစ်နေတဲ့အရာမှန်တယ်များကိုချုံငုံပြီးတော့ခေါ်တဲ့သဘောသင်္ခါရလောကဩကတ္တလောကဆိုတာသက်ရှိသက်တွားတွေရောသက်မဲ့အရာတွေရောတိရှိရာလောကဘုံကို ဩကတ္တလောကလို့ခေါ်တယ်။အဲ့ဒါကြောင့်မို့တတ္တလောကသင်္ခါရလောကဩကတ္တလောကလို့ဒီလိုလောကသုံးမျိုးထဲမှာအခုလောကဓမ္မမှာသုံးထားတဲ့လောကကတတ္တလောကသက်ရှိတတ္တဝါတွေကိုရည်ညွှန်းပြီးတော့ပြောတယ်လို့ဒီလိုမှတ်အောင်နော်။မှန်ပါဗျာ။အေးသက်ရှိတတ္တဝါတွေရဲ့သဘာဝရှင်မျိုးရှိတယ်။သက်ရှိတတ္တဝါတွေကြုံတွေ့ရတဲ့ တရှိတတ္တဝါတွေနေထိုင်တဲ့ကမ္ဘာလောကကြီးမှာသို့မဟုတ်တရှိတတ္တဝါတွေကြုံတွေ့နေရတဲ့အတွေ့အကြုံဟာရှင်မျိုးရှိတယ်။အဲ့ဒီရှင်မျိုးကဘာလို့ဆိုရင်လာဘောကုလိုဇနာရတာအလာဘောကုလိုဇနာမရတာရသောအချမ်းအယံရှိတာသို့မဟုတ်ကျော်စောတာထင်ရှားတာ အာရတောအချမ်းယံကင်းမဲ့တယ်မကျော်ဆုံးနေတာရှုပ်ချက်ခဲ့ရမှုကိုခံရတယ်ပတ္တန္တာချီးမွမ်းခံရတယ်ဒုက္ခကိုယ်စိတ်နှစ်ပါးချမ်းသာတယ်ဆင်ပြေတယ်ဒုက္ခကိုယ်စိတ်နှစ်ပါးမချမ်းသာဘူးဆင်းရဲတယ်အဆင်မပြေဘူးအလုံးပေါင်းလိုက်တဲ့အခါကျတော့ လောကမှာတတ္တဝါတွေကြုံတွေ့နေရတဲ့သဘာဝတရားတတိယအမြင်ပြောမယ်ဆိုရင်လူသားတွေကြုံတွေ့နေရတဲ့သဘာဝရှင်မျိုးရှိတယ်လို့ဒီလိုပြောတာအဲဒီသဘာဝရှင်မျိုးသည်တတ္တလောကကိုအမြဲတမ်းဆက်သွယ်နေပြီးတော့တတ္တလောကကလည်းအဲ့ဒီရှင်မျိုးနဲ့အမြဲတမ်းဆက်သွယ်မှုရှိနေတယ်တဲ့ အဲ့ဒါလို့အမြဲတမ်းဆက်သွယ်မှုရှိနေတဲ့မတည်ငြိမ်တဲ့အနေအထားကြီးနဲ့ပတ်သက်ပြီးတော့စိတ်ထက်တည်ငြိမ်မှုရှိအောင်ကြိုးစားဖို့ဟာဒါကိုယ့်ရဲ့အလုပ်ပဲမှန်ပါဘူးလောကထဲမှာနေတော့လောကရန်ရှင်မျိုးတစ်မျိုးမျိုးတို့ကြုံတွေ့နေမှာရှိပဲလူတိုင်းလူတိုင်းမကြုံတွေ့တဲ့လူမရှိဘူးမြတ်စွာဘုရားကိုရောင်မြတ်ကြီးနဲ့လောကရန်နဲ့ကြုံရတာပဲ ရှင်သာရိပုတ္တရာရှင်မောဂလန်စားတဲ့ယန္တာတွေနဲ့လောကရာနဲ့ကြုံတွေ့ရတာပဲယေတိပုဂ္ဂိုလ်မြေတိတ္တဝါဖြစ်စေလောကထဲမှာနေရင်တော့လောကရဲ့သဘာဝနဲ့ဆက်ဆက်နေမှာပဲလို့ဒါပြောတာเนาะမှန်ပါပါဘုရားအဲ့ဒါလို့ဆက်ဆက်နေတဲ့အခါမှာမဆက်ဆက်ရအောင်လုပ်လို့မရဘူးရပါမလားရပါပါဘုရားအေး လောကရဲ့သဘာဝတွေကိုဖြောက်ဖြစ်ပြလို့ရတော့မရဘူးကိုလုံးနိုင်တာဘာလို့ဆိုရင်ကြံ့ခိုင်တဲ့စိတ်ထားဒါကိုလုံးလို့ရတာပဲမှန်ပါပါအဲ့တော့ကိုလုံးလို့ရတာကိုလုံးရမယ်လို့ဆိုလို့တယ်
Divine right of yoni jara be, yogaran, logaran, ne, yoni jara. To logaran ne, jogri ne, ka, sikni, sikha, balu, thaya me, sura, tigo, yem chiu la. Yem chiu la, ya. Ere lu, ti ni na, di me ne, dhamma practice. Ti bido, lepri, chendau na, dhamma practice. Tiago, chendau ne, lu, kora. เออลกรังเนี่ยจုံฤทธิ์ล่ะรู้สึกเบบงเบนี่ณลงเกยอ่ะมั้ยสุดาหาอี้จีซုံးมั้ยลกรังก็จုံมาเว้ยมาครับครับคุณโลจินายาได้อไคภาฤทธิ์ชื่อเอาเนี่ยจีบัวเลยโลจินากงยาเลยลาบสุดะนำมัดติลกรังก็เว้ยชื่อดูดิมาตะซุนทุกข์ยาลงหมู่เนี่ยจุบังอัธรณ์เลยจ้า อารมณ์ดูไรดูไรฮะยาลงหมู่เนี่ยจุบังอัธรณ์ได้จ้ะล่ะสิบางูละยาลงหมู่ရှိတယ်လဲဆိုရင်ချမ်းသာဒုက္ခချမ်းသာပျော်ရွှင်မှုကိုရလို့ကြတယ်ဒီไรดูไรฮะမှန်ပါပါဘုရားအဲ့ဒီချမ်းသာဒုက္ခကိုရလို့ရေးจุบังอัธรณ์နေကြတာจุบังอัธรณ์တဲ့အခါတခါတရံကြတော့ရတယ်တခါတရံကြတော့မရဘူးဒါကအခြေအနေတစ်ခုကိုခြုံပြီးတော့ပြောတာ แกสีบัวตะคู่หลุดเดวิจิตนะเหมี่ยวๆสอยาเฉินปัสสันนี่ยาหมดหลุดเดจูซาเดอนุกไกกองนี่ชาเดยาลาเดเฉยมาจูบังอัธรุเดอ๋ออัธรุได้ตะคาตะนี่เจอแล้วไม่อยากอูตะคาตะนี่เจอแล้วอยากหอกล่ะมันครับครับตะคาตะนี่เจอแล้วซุ้งชุ้งหมู่เนี่ยต้องจုံหาดีเอ้ยาได้คาชื่อแต่รู้ไม่ได้คาชื่อ ဘာပဲဖြစ်ဖြစ်ရချင်လို့ဂျိုးပန်းရချင်လို့ဂျိုးပန်းလို့ရလာလို့ရှိရင်လူရဲ့စိတ်ကပဲလိုတော့ဆိုရင်ရချင်တာရလို့ရှိရင်ကလေးလေးဘဝကစပြီးရချင်တာရရင်မပြောကြဘူးလားပြောပါဗျာအေးကလေးလေးတွေဆိုရင်ကြည့်လေသူတို့လည်းလောကရန်ခံရတာပဲသူတို့ရချင်တာလေးရပြီဆိုရင်ပြောတာတဲ့အဲ့ဒီပြောတာလေးလောကရဲ့တဘာဝတရားမုန်တိုင်းနဲ့တိုက်လိုက်လို့ သူကလှုပ်သွားတယ်လို့ခေါ်တယ်မှန်ပါပါဘုရားအေးလူတွေကတော့ဒီလိုမဟုတ်ဘူးအဆိုးလောကရံနဲ့ကြုံပြီဆိုရင်ညီးကြတယ်လောကရံနဲ့ကြုံလို့လောကရံနဲ့ကြုံလို့ဆိုပြီးတော့ညီးကြတယ်ကောင်းတာလေးနဲ့တွေ့ပြီဆိုရင်မိတ်နေတာလောကရံမှတော့မသိဘူးပြောလည်းမပြောတော့ဟုတ်ကဲ့မှန်ပါပါဘုရားအောင်မြင်ကြီးပွားနေလောကရံလို့ပဲထင်အဲ့ဒါနဲ့လောကရံပဲမှန်ပါပါဘုရားအေးအောင်မြင်ကြီးပွားနေလို့ စိတ်လေးကလှုပ်ရှားပြီးတော့မာမနာတွေတက်ကြွပြီးပျော်လို့ရှင်လို့ဒီလိုဖြစ်နေတာအမေတာလောကထံလို့ခေါ်တယ်လောကထံကိုမခံနိုင်လို့ကြံ့ခိုင်တဲ့စိတ်ဓာတ်မရှိဘူးလို့ပြောရအောင်မှန်ပါပါဘုရားအောင်မြင်ကြီးပွားမှုရလာလို့ရှင်ဘာဖြစ်ရအောင်မြင်ကြီးပွားမှုရလာလို့ရှင်လည်းပဲစိတ်ဓာတ်တက်ကြွမှုတွေမာမနာတွေမဖြစ်စေရဘူးတဲ့စိတ်ဓာတ်ဟာ တတမထဲတည်ငိမ့်နေတဲ့စိတ်ဓာတ်မျိုးဖြစ်ရမယ်လို့ဒီလိုဆိုလို့ပါနော်မှန်ပါပါဘုရားအဲ့ဒါလို့မဟုတ်ဘဲနဲ့အေးငါတို့လူစုဘူးရှိသေးလားကိုလုံးချင်တာတွေအကုန်လုံးကိုရချင်တာတွေအကုန်ရပြီးပျော်လိုက်တာဟောစိတ်ဓာတ်တွေတက်ကြွဘယ်သူမှတော့လူမထင်ဘူးကိုလုံးတာအကုန်ရတယ်ဆိုပြီးတော့ဟောလာဘလောကရံရလာပြီဆိုလို့ရှင်မောက်မာလာတဲ့တက်ကြွလာတဲ့လူတွေဟာခြေပြားထောက်လာကြတယ် ดาลောกรันมคันไหนล่ะลึกขอครับได้แม้อเมียสุก็ดาวโลกรันนึกไม่ตั้งหมดเอ้กองนี้โลจินาฤมยะอูกะเลลีหมုံตองเลยไม่อยากบาเพิ่นเลยโง่เลยฮะครับครับเอริกะเลลีหมู่ราก็โง่ราโง่ไม่อยากโง่ราอ๋อลูกจีฤจ้ะเหรอตะซุนตะคู่เป็จซีซงชงมีสรุษิ่งสิทธิ์ตะฤจ้ะดาลောกรัน ครับครับกูโลจนามายะรอบุสรุษิ่งสิทธิ์ตะญุ้งไงนี่นอกซ้อมมากูกูตัดเตยได้หนูนี่ตองมาเว้ยสิทธิ์ไม่ทิ้งหน่ายผิดตัวเนาะครับครับครับดาลောกะเยตบาวะอันใดผิดหาโหสิทธิ์ก็ไล่ไปแล้วหลุช้าดามုံใดดันโหไม่คันနိုင်เลยเว้ยเด้ยะเลยสรแล้วมုံใดเมไม่อยากรู้สรแล้วมုံใดเมย์ ကိုယ်စိတ်ကိုယ်လာတိုက်ခိုက်တာလေကြည့်ရဲအကုန်လုံးအဲ့ဒီတိုက်ခိုက်တဲ့အခါမှာရတာကလာပြီးတော့လာဘဆိုတဲ့လောကရဟန်တိုက်ခိုက်နေပဲမာမနာတွေမတက်ကြွဘူး
Alaba, maya wu, so that no granana, take high to she, never. Say that madam no when I say that majabo. Edilu, dinye ne say tao, tain tan and me so much, jankai ne say ta, dilusha, no? Pagadi, lay die lavi solution. The Benidia, yay tone is an athletic kind of yay tone. My little own solution, a time makan right now. ตามนั้นเลยนี่ได้เองก็ตึกขึ้นนี่ก็ตึกเป็นนี่ก็หลุช้าล่ะตึกจีมาเรนี่นี่ได้ลาไปสรุษิเนาะตึกเป็นอ่ะอเมฆะถองพี่แล้วเต้ตัวเลยมงไหนเนี่ยดันมงไหนเนี่ยดันดูดิมาแล้วดูดูเวลาบ้าสรุษิเนเน่ยาราตะญูอเมียยาราตะญูมงไหนดูเวเปลี่ยนฉันได้หาสิดูไม่เปลี่ยนฉันน่ะเลยสิเนาะ อุมาเล็งมาเลยยาระเนี่ยเต็งมาประทองยาระเนี่ยไม่ดูยังหมดไอ้ลูกลาบะยาระครับเออเต็งจะทองเอาอย่างนี้ปูพี่แล้วตัวใต้ไข่หมูอ่ะเพชรทันเลยลูกเปียวอ่ะเอ๊ะตึกเป็นตะเป็นหาจังไข่หมูอาเนลีๆมงไหนได้หมูคายะลีน้อมสมไม่คันไหนน้อบาผิดตัวปิวเลยตัวแกตองนี้ฤาจ้ะรอจิละ บาลาเวลาเกจองซาอติเนี่ยชื่อนี้เนี่ยตองนี้ฤาจ้ะรอเลมุนไนเตเตไตแล้วไม่หลุดปิเนทันนันนี้ไตแล้วไม่หลุดจังไข่ไหนเลยแล้วสอบยาก็ลกระหนเนี่ยปั้นได้ล่ะรู้สิไอ้จอกอติปีเนี่ยตองนี้หลุดจังไข่เนี่ยสิทธิ์ดาမျိုးยันอมวยะไม่หลุดพอเนาะครับๆเนาะกระหนเอาช่องกวยะไม่หลุดหม่อง ชิแลมะชิไหนกูลอกระหนกูช่องกวยเนี่ยนี่ชิแลไม่ชิครับลอกะนี้ก็ถั่วปี้หลุได้ไม่อยากกูแต่ชั่วแทนเนี่ยลอกะนี้ลอกระหนนี่ด้วยหลุลอกะนี้ก็ถั่วปี้นุ่งเหมี่ยวตัวเลยเว้ยไอ้ไอ้เบี้ยวอยู่ด้วยเนี่ยกูจะบาเบี้ยวแล้วสิเตยเอ้าไปหลุเปล่าจักได้เนาะครับๆเกไอ้มะแลเตยแล้วมาปูซูมั้ย อกูอยากสิทาได้เลสิบัวนี่ก็พยายามมันเตียมันตังงามันดีเลยเตียเอาโลอย่าได้เลยเตยตั้วพี่นอกเบยยอมมาแล้วไม่ดีเว้ยเนี่ยบลูโลเอบลูเนาะครับๆเอนะนาวว่ากูพี่แล้วใส่ไม่เอ๊ะอ่ะเตยตะพี่โลใส่ไม่อ่ะแกรนดี้มาไม่ใช่ดีล่ะเฮ้ยกูมาแกรนดี้ใช่นี่เตยดอลลาร์บ่เนาะครับๆเอถ้าจะบลู ก็รู้ว่าแม่ลูกกับบาร์เราสิสิจะจังไข่อ่อนท้าวแต่จังไข่อ่อนท้าวสอบเป็นรูนี้เนี่ยทายาเมจังไข่อ่อนท้าเรนี้ยศสาวยาก็อะไรตัวแต่มาปีถ้าเราจังไข่อ่อนท้าเรนี้เป็นรูแต่สรุปกูจะว่าอาจารย์ลงยาลาบีลาบะสุดเลยล็อกกันเนี่ยจงด้วยลาบี แต่ส่วนกูจะว่าอาทรุไม่อยากกูโซเชียลเนี่ยนะมูเรนเนี่ยเจ้าหน้าเลยอาลาวาส่วนนี้น้องกันมองในเนี่ยเจ้าหน้าเลยส่วนแล้วคู่กันนั่งลงด้วยเดียร์เนี่ยยาสอบยาสิ่งเงี้ยมุกชีกันไปเลยไปรู้เส้นอะไรอย่างไรอ๋อมาลุจนาลีเราอยากดียาลาเนี่ยหาทาวราลาตะขนาลา เส้นอะไรเด็กอะพี่บอกอะไรเราก็มาทาวราสเมียมาไม่ใช่ตะขนาดนี้เลยจีบเฮ้ยเอากันทาวราเองงานรู้จักนั่นเลยยาลาบีลาบาสุราอ้อมยิ่งงานยาลาบีงานยาลาเนี่ยลาบาตะขนาดนั้นทาวราลาสุตะขนาดเว้ยอันนี้ซะเยเรตโมไม่ใช่วิปริณามาธรรมยาทาร์เนี่ยเชนีตะคุอันนี้ไม่อยากรู้สุดเลยเชนีตะคุเปลี่ยนเลยตอนไหนนี่เลย อินเดียชาวว่าเดี๋ยวจะผมพิจารณาในนี้งานเทนท่าอะไรได้ไม่เชื่อไหนบุ๋มอ๋อที่เราด้วยไปบ้าเลยยาสอนยาตามความรู้สึกพวกกูเลยก็อะไรลงมาด้วยบุ๋มเด็กมาด้วยบุ๋มสุดแล้วตัวยาหนาเนี่ยลาบะสุดเลยล็อกกันเนี่ยเจ้าไหนท่านเนี่ยเดี๋ยวนี้บาปเยอะตัวเราสิเฮ้ยมาลงดูสบู่สีเดียวสมบูรณ์ยาวจ้าวยาวจ้าวเนี่ยมามาหน้าดีเพี้ยนอะไรด่า คนดูว่ามีเงินเก็บดีดูว่ามีเงินเก็บยาเราจะมีวิโรมามาหน้าดีเจ้า
มันดาบามานะฤทธิ์ตัดลาပြီးတော့စိတ်ဓာတ်ကကိုယ့်ကိုယ်တိတ်အထင်ကြီးအထင်ကြီးပြီးတော့နောက်ဆုံးကြတော့သုံးလိုက်ဖြုံးလိုက်เนี่ยရလိုက်တာတွေကုန်သွားပြန်တော့နောက်ဆုံးမှာမရတဲ့ဘာမှမရှိတဲ့အခြေအနေတစ်ခုပြန်ရောက်သွားပြန်ပြီဟောနော်အေးမရတဲ့အခါကျတော့လည်းမစဉ်းစားဘူးငါကံနေဆိုးလိုက်ပါပြီးတော့တယ်လို့ဒီလိုတွေးပြန်တာငါကံကိုဆိုးတာ ကံဆိုးတာလောကကြီးမှာမနေတာကောင်းပါလေဆိုတော့နောက်ဆုံးကိုယ်ကိုယ်တတ်သေးတာတို့ယဉ်ထုမနာဖြစ်ပြီးငိုတာတို့စိတ်ဓာတ်တွေကြာနေတာတို့အစိတ်တောင့်တာတို့မဖြစ်လာဘူးလားဖြစ်ပါပါဘုရားအေးစိတ်ဓာတ်ကြံ့ခိုင်မှုကိုတတိမထားတဲ့ပုဂ္ဂိုလ်ဒီမှာလောကမှာကြုံတွေ့ရတဲ့သဘောဝတရားတွေထဲမှာသူတို့ကထပ်ဆင့်ပြီးတော့ဒုက္ခတွေကိုဖြစ်စေကြတာပဲမှန်ပါပါဘုရားအဲ့ဒါကြောင့်မလို့မြတ်စွာဘုရ
ဒီရတဲ့အရာမဟုတ်ဘူးတခဏလေးသာဖြစ်တယ်ပြောင်းလဲသွားနိုင်တယ်အချိန်လေးတစ်ခုကပျက်စီးသွားနိုင်နေတယ်ငါဘာလုပ်တင်တယ်လဲလုပ်တင်တဲ့အလုပ်ကငါလုံးမပဲရလာတာအတွက်ငါဘလို့အကျိုးရှိအောင်သုံးချမလဲဟောဒီလိုစဉ်းစားပါလေမရဘူးဆိုလို့ရှိရင်လည်းဒီလိုပဲစဉ်းစားအေးမရဘူးဆိုတာလည်းတခဏပဲအချိန်လေးမပေးသေးလို့မရတာအချိန်လေးပေးလိုက်ရင်ရမှာပေါ့ ဘယ်ရလို့ရှိရင်ရှိရတဲ့ငါရောင်ရဲရမယ်ဘယ်ရဘူးဆိုတာလဲနေစာထာဝရမဟုတ်ဘူးအနေစာတခဏများသာဖြစ်တယ်မမြဲတဲ့ဘောတစ်ချိန်ကြာပြောင်းလဲလာအောင်မှာပဲလို့ဆိုပြီးတော့ကိုယ်စိတ်လေးကိုပြန်ထိန်တယ်အဲ့တော့ရလာတာကိုအကြောင်းပြုပြီးတော့မာမနာတွေမဖြစ်ဘူးစိတ်ဓာတ်တွေမတက်ကြွဘူးမရတာကိုအကြောင်းပြုပြီးတော့စိတ်ဓာတ်တွေ စိတ်ဓာတ်တွေကြာပြီးတော့ဒီပရက်ရှင်ဆိုတာမဖြစ်ဘူးပေါ့เนาะမှန်ပါဗျာအဲ့ဒါကိုကြက်ခိုင်တဲ့စိတ်ထားလို့ပြောတာဒီစိတ်ထားမျိုးကသူ့ဟာသူ့အလုံးလုံးတော့ဖြစ်လာမှာမဟုတ်ဘူးကိုယ်ကိုယ်တိုင်ကလေ့ကျင့်အခုပြောတဲ့မြတ်စွာဘုရားကဒီလိုစဉ်းစားလို့ပြောတာဒါဒီတုတ်တံမှာတစ်ခုဟောတာနော်မှန်ပါဗျာဒီလိုစဉ်းစားပါနောက်တစ်ခုစဉ်းစားတဲ့နေနေတစ်ခုကဘယ်လိုတော့ အေးလာမဆိုတဲ့ရတဲ့လောကရန်နဲ့ကျုံလာတယ်။အောင်မြင်ကြီးပွားလာလို့ရှိရင်ဘယ်လိုစဉ်းစားမှာလို့ဆိုရင်အေးအောင်မြင်ကြီးပွားနေတာကိုငါဝမ်းသာပြီးတော့မာမနာတွေတက်ကြွပြီးတော့ဒီလိုနေပဲဆိုလို့ရှိရင်ဘေးကလူတွေကလည်းငါ့ကိုအမြင်ကပ်လာနိုင်တယ်ငါမှာငါလည်းတစုံတစ်ခုအကျိုးရှိတဲ့အလုပ်ကိုလုပ်ရမယ်ဆိုတဲ့အသိဉာဏ်တွေလည်းငါမှာရှိမှာမဟုတ်ဘူး ဒါကြောင့်မလို့ဒါတွေဟာအထင်ကြီးစရာလည်းမလို့ဘူးရလာတဲ့အချိန်လေးမှာငါဘာကိုအကျိုးရှိအောင်လုပ်မယ်ဆိုတဲ့အကျိုးရှိအောင်လုပ်တဲ့နေနေတစ်ခုကိုစဉ်းစားဆင်ခြင်ပြီးတော့အကျိုးရှိအောင်ပဲလုပ်တဲ့နေနေဟုတ်ကဲ့မှန်ပါဗျာမရလာဘူးဆိုလို့ရှင်နဲ့အေးမရလာတာအတွက်စိတ်ပြည့်နေတာဟာအဖြစ်မဟုတ်ဘူးစိတ်ပြည့်နေသည့်အတွက်ကြောင့်ရလာမှာလည်းမဟုတ်ဘူးဒါကြောင့်မလို့ ရနိုင်တဲ့အနေအထားတွေငါမှမရှိသေးလို့ဘယ်ဘက်ကငါမှချွေရနေတယ်ဆိုတော့ချွေတဲ့ချွေရင်ချက်ကိုဖြစ်အနေနဲ့ရှာပြီးတော့မရပါသေးတဲ့ကြောင့်စိတ်ကမကြပဲနဲ့အဖြေရှာပြီးတော့ရအောင်ကြိုးစားတာဒါမှန်ကန်တဲ့နေနဲ့တစ်ခုပဲဟုတ်ပါဘူးငါမပါဘူးအေးဒါကြောင့်မလို့လောကရန်ဆိုတာကိုလိုချင်တာတွေရလာရင်လည်းလောကရန်ပဲကိုလိုချင်တာမရဘူးဆိုလည်းလောကရန်ပဲ လာပါလောကနာအလာပါလောကနာလာပါဗျာယတအာယတဆိုတာတခါတရံကြလို့ရှင်ကိုယ်မှာအချွေအညာနေနဲ့အပေါင်းအသင်းနဲ့ပျော်ပျော်ပါးပါးဒီလိုနေရတဲ့အလက်ရှိတခါတလေကျတော့မရှိဘူးကိုယ့်ဟာကိုယ်တယောက်တည်းငုံတို့ဟောဒီလိုလည်းဖြစ်တတ်သေးတယ်နော်အေးအချမ်းရများတဲ့ခါရှိတယ်လို့အချမ်းရမရှိတဲ့အခါမှာလည်းလူကအချမ်းရများလို့ရှင် အတိုင်းဝိုင်းများလို့ရှင်စိတ်ဓာတ်ကတမျိုးအတိုင်းဝိုင်းမရှိဘူးတယောက်တည်းဘယ်သူမှအဖက်မလို့ကိုယ်မပေါင်းတော့ဘူးဆိုရင်စိတ်ဓာတ်ကတမျိုးဖြစ်သွားတယ်မှန်ပါဗျာအဲ့ဒါကြံ့ခိုင်တဲ့စိတ်ထားမဟုတ်ဘူးတဲ့အချမ်းရတဲ့နေလို့ရှင်လေအော်ဒီအချမ်းရတဲ့ငါနဲ့အတူတကွာနေတဲ့ပုံကိုယ်တွေပေါ်မှာကောင်းကျိုးကိုငါမလုပ်ပေးရမလဲ
သူတို့ရဲ့ကောင်းကျိုးငါပါအကျိုးပြုနိုင်တယ်လို့ဆင်းလားအချမ်းရမဲ့လာပြီဆိုလို့ရှိရင်တယောက်တည်းနေတဲ့အခါကျလို့ရှိရင်အော်တရားနှလုံးသွင်းလို့ငါမှာအချိန်ကြီးရလိုက်တာငါလုံးချင်တာလေးကောင်းမှုလို့လို့ရတယ်ဆိုဟောဒီလိုဆင်းရလိုက်လို့ရှိရင်စိတ်ဓာတ်ကျတဲ့အရှိပါ့မလားရှိပါပါဘုရားမရှိဘူးအဲ့လိုမတွေးပဲနဲ့အော်ငါစီသူကမလာကြဘူးငါတယောက်တည်းပြစ်ထားတယ်ဆိုရင်စိတ်ထဲမှာဟော lonely ဖြစ်လာလူတွေမှာ lonely ဖြစ်လာရင် depression ဖြစ်ပြန်ရောညာတော့ဖြစ်နိုင်ငံသားတိုင်းပြည်တွေမှာဟောဒီ lonely ဖြစ်ပြီးတော့တကိုယ်ဒီနေရလို့ depression ဖြစ်တဲ့လူတွေအများကြီးရှိတယ်နော်ပါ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 ပ
chile pokuri suyin, oh, now dani vase, deke launi chita. Poi yo jamdi dhare, oh, fa o po yiri lama, se chen launi suye, bira dhwa. Takhariya po yiri fa yi niyao dwe, takhariya po yiri yao te dwe, takhariya fa yiri yao te dwe. ด้วยกามาตุเตียวแท้ဆိုတော့လုံးကြီးချက်တော့ဘာလို့လုံးခွေးလေးတွေမွေးထားအော်ခွေးလေးနဲ့တော့ခွေးလေးကိုဖော်ပြလူဆိုတာတယောက်แท้မနေတတ်ဘူးတော်တော်များများเนาะမှန်ပါဗျာတယောက်แท้ဆိုလို့ရှင်လူကကြောက်စိတ်ဝင်လာလည်းဖြစ်တယ်ပြင်းလာလည်းရှိတယ်တတ္တဝါရဲ့ဒါသဘောပဲတယောက်แท้နေရင်ပြင်းတယ်လူမပြင်းနဲ့ဖြစ်မာကြီးတွေတောင်မှာပဲ เดี๋ยวแท้เนี่ยเปลี่ยนละในตัวชื่อเลยเนาะนอกมานี้ผันซินရှင်ဆိုတော့วาระปေါ်လာတာအဲ့ဒီဇမာကြီးเนี่ยပတ်သက်တယ်မှန်ပါဗျာကဘာကြီးပြတ်သွားပြီကဘာပြန်တည်တဲ့အချိန်မှာဇမာကြီးပြန်ပြီးတော့ပြတ်သွားတဲ့တည်းပေါ်လာတဲ့ဇမာကြီးဇမာကြီးပြန်ပြီးတော့ပေါ်လာတဲ့အခါမှာအူးဆုံးအထက်ဇမာကြီးကနေပြီးဇမာတယောက်ကရှေးဦးစွာသူဇမာကြီးအနေနဲ့ဖြစ်ပေါ်လာ เนี่ยบ้องเหมียวเปียสว่าตุเดียวแท้เว้ยไอ้เรื่องนี้ขึ้นมาได้ก็รู้สึกว่าอบ้องพอนี้เนี่ยหนีจนน่ะจิธรรมะนี้ก็เลยตัตวะสว่าอบ้องพอนี้เนี่ยหนีจนน่ะเพียงเท่าจังตุเดียวแท้หนีย่าน่ะจ้าล่ะတော့ตุสิทธิ์แท้มันไม่รู้ตั้นตะล่ะတော့ซุเอ้ยคุเฉยมันก็อพอนี้ก็เลยลายกันมาเว้ยทีนี้สิทธิ์แท้มันผิดไอ้เรื่องนี้สิทธิ์ก็ผิดไล่ได้เฉยมา ท่านนี่จุยไก่จีเน่ไก่ตบงจีเปลี่ยนไก่ท่านนี่จุยไก่จีเปลี่ยนไก่เอ่อบรรมสกาก็ท่านนี่จุยไก่จีเน่ไก่เนี่ยပြောじゃเลยเนาะครับๆครับท่านนี่ก็จุยจะจีก็ဖြတ်เปลี่ยนท่านนี่ก็นี่จีกันကို ဖြစ်မိပြီးတော့သေးရဲဆွဲဟောင်ပြောတာเนาะမှန်ပါပါအပေါ်ကထန်းသီးကပြုတ်ကြကြီးကအောက်ကဖြတ်ပြန်ကြီးတည်သွားတယ်ဟောအဲ့ဒါမျိုးဆိုလိုတယ်ထန်းသီးကြီးကြီးကြံတိုင်းသို့သောဗမာပြည်မှာလူမျိုးများပြောတာထန်းသီးကြီးကြီးချင်းငိုက်နဲ့ပြောတယ်เนาะမှန်ပါပါဗျာကြီးကအပေါ်ထသီးပေါ်တက်နေလိုက်လို့နားလိုက်လို့ထသီးကကြွေကြသွားတယ်လို့ပြောတာပါဠိစကားမှာကာကဝလိယဆိုတဲ့စကားလုံးရှိတယ်ကာက กากตาลีอ่ะဆိုတဲ့စကားလုံးရှိတယ်กากตาลาဆိုတာกากဆိုတာฉีตาลาဆိုတာทันทีအဲ့ဒီฉีเนี่ยทันทีလို့မကြီးရွယ်ဘဲနဲ့မတော်တဆဖြစ်သွားတာဟုတ်ဆိုလို့တယ်အဲ့ဒီဇမာမာကြီးကလည်းသူကစိတ်ကူးလိုက်တာငါတရားမဲဆိုပြင်းစရာကြီးနောက်တရားပေါ်လာရင်ကောင်းမှာပဲလို့တွေးလိုက်တဲ့အချိန်လေးပါဇမာတရားွားကလည်းရောက်ပါ ဓမ္မကြီးမှာဖြည်းဖြည်းလေးမွေးနေရတာမဟုတ်ဘူးဥပပ္ပပရိသေရေနေရောဓမ္မကြီးဓမ္မတဥ္ဒေါသပေါ်လာပေါ်လာတော့သူ့အတွေးထဲမှာဘယ်လိုတွေးမိရောဆိုကြီးငါဆန္ဒအရာပေါ်လာဆိုတာဒါငါဖန်ဆင်းတာဟုတ်ဖန်ဆင်းရှင်ဝါလာအဲ့ဒီကဆန္ဒသူ့အတွေးနဲ့သူကိုယ်အတွေးနဲ့ကိုယ်ပဲသူကငါဒီဓမ္မကြီးကိုငါဖန်ဆင်းလိုက်တာအဲ့တော့ငါဖန်ဆင်းနိုင်သူအရာခက်သေးကိုငါမြင်သူ လောကကြီးကိုကြီးဆိုးသူဆိုတဲ့အတွေးတွေနဲ့သူ့ကိုယ်သူချင်းကြီးသွားတယ်အဲနောက်ရောက်လာတဲ့ဇမာကသူကတက်တန်းသိကြအောင်မနေရဘူးမကြတော့ဇမာပြေကစွတ်တီသွားပြီးတော့သူကလူပြေမှာသွားဖြစ်ပြန်ဖြစ်လာတဲ့အခါကျတော့
ตะมะทะจิตเซนตะคู่อ๋ออมิญญ์แจ้งไล่တော့သူบายะတော့ဆိုပုပ်ဝေနိဝါဒလို့တတိအတိတ်ဘဝကိုအတိထိုင်တဲ့ပုပ်ဝေနိဝါဒအဘိဉ္ဉ္ဉ်ကိုရ။ရတော့သူကပြန်ပြီးတော့ကြည့်လိုက်တဲ့အခါကျတော့အော်သူဂျမပြေလာတယ်ဆိုတော့သွားမြင်တယ်။ဂျမပြေကလာတော့အဲ့ဒီမှာဂျမကြီးတယောက်ရှိတယ်ဆိုတာကိုလည်းသူမြင်တယ်။အဲ့တော့သူကအယူဆတဲ့ခုဘယ်လိုပေါ်လာလို့ဆိုအဲ့ဒီဂျမကြီးကငါမရှိခင်ကလေးရ
Tu tu itu sihir, tu ada ima mahu bunga apa dia ada sebiro. Ada lutu yang agak lebiro tu apa? Lurus, tersembunyi apa? Jemaah maham jemaah sebab loga itu panjang na sihir, ngan ada tu apa panjang na? Ngan soin dia lagi ku dulu dia lagi ada ni sebiro. Tu apa ni lagi horror ni? Thawra biar panjang na sebiro, yusa pola re, lu taminya. Jadi jika ni kerja cuma salah tu dah mana lu kau tak, no? Dah tahu rapi ya, ayusa sur, arya sapol. Loka ujung mah kanzen esur ayusa di, madora sapol lah kerja ayusa dia pe. Tapi ya ramu tu mah kanzen amahu, kau join ni ku, senjata biru di ayusa dia pola ni tu jual. Eh cuma dah mah be. ตัวดูเรียบเย็นเนี่ยส่วนใหญ่ใช้จ่ายสิ่งเราโลกมันดูเรียกอายุตัดเดียวแค่เนี่ยมีส่วนลงลิขิตอาจารย์เนี่ยลงลิขิตเราวิธีประชันเวลาเลยโอ้ดามิวลิขิตอาจารย์โอ้นั่งงานได้ยินมาผู้วิโรสโซ่ละมอที่มาเราประมาณวันศุกร์ฟูฟ้าเลยก็ตอนนี้จะมีเรื่องยืดยืดยังในกิจวัตรจารวดแต่ในวันวันศุกร์กันก้าวหน้าเลยทุกอย่างผู้มาจารวดผู้ยืดผู้ยืด ตาดูวิ่งเนี่ยคริสต์มาสเนี่ยรู้นิวเยอร์เราไปแต่ช่วงเจอเรากรีดิ้งกันคลีปโอลายท์ทันเองเช่นนั้นเนี่ยฮะเอาเว้ยมาดีจังแต่การเนี่ยเอ็นยันเราไม่รู้จบเอ๊ะอะไรพูดยี่เดียร์แล้วมาเราขาดเลยเลี้ยบีเราตีนก็ราชีเลยโอ้คุยเรื่องงานเนี่ยเอ็นเนี่ยมาตีนี่ราชีเลยที่รู้มิวเวอร์ตัวสิบานะแต่แกก็ลงนิพิษเนี่ยเอ็นเราอายุตาเราขอเลย ถ้ากูรีนี่ยาวีเชียงเจมี่ลิสเซนดูดีมาสักจัดตัวอะไรดีเอ็งรู้สิ่งเดียวมาจากอ๋อเอ็งเดียวแทนนี่ยาวีสุดเลยใช่ไหมจูสี่เดอร์ลูกบาสี่ก็เลยงาบาลูกอ่ะมันเลยจูสี่ของงาบาลูกอ่ะมันเลยกูมาพอเขาได้คือชาชาบุรุษพอเขาสุดเพราะว่าเราดูสิ่งเดียวเราจีกับท่านเนี่ยนี่เนี่ยเดียร์เนี่ยนั่นเราได้มีนี่เนี่ยสุดเราไม่มีชีวิต เราไม่เข้าใจเท่าไหร่ก็อะไรสิ่งใดเอ็งได้ยังรู้ชายามยาเรื่องส่วนใหญ่เลยก็สิ่งเส้นได้มาตรวจดูงานบาลูกไปไหนเลยได้ชีสิ่งใดได้จ้าบีอ๋องานบาลูกน้องมารีมยาเรื่องส่วนใหญ่เช่นจีเน่อากูรู้ชีด่าเลยเด็กหน้าเว้ยชายามยาเรื่องส่วนใหญ่เด็กหน้าเว้ย เอ็ชายันยานนี่เด็กใครงาดูรู้ด้วยบาลูกบินในทะเลหรือสิ่งนี้สิ่งนั้นดันล้ำมันจ้าเลยเอ็ชายันเกี่ยมไอ้ตัววิศรุษเชนเอ็ชายันเกี่ยมไอ้เรศรานี่แต่ขณะเวทาวรามาหูเอ็ชายันไม่ใช่เลยใช่ไหมงาเส้นเดียวแต่ยานว่านั่งลงด้วยใจนี่งามาปูยานาเลยสายพัดใจนี่งามาปูยานาเลยสัตว์จริง ที่รู้เส้นยันต้องได้บีรอกรู้สึกกูลงลิ้มไม่เชื่อที่ประชันไม่ยอมสิ่งที่จะจ้าเราไม่รู้ไม่เชื่อสิ่งนี้สิ่งนั้นไม่ได้ลอกเราจะยังขันในนี้ได้บ่เนาะลอกเราจะยังขันไปเอ็ดเราไม่จะยังขันในมือสโลชินจะยังไม่เห็นสิ่งที่เราจะมีเพื่อตัวเราจะยังไม่รู้สิ่งที่เราจะมีเพื่อตัวบีรอก สิ่งที่ไม่ดีเนี่ยมุจจะใครมุไม่ใช่ดีไปอย่างนอกนั้นมองได้ใจใจยิ่งทุนนี่เนี่ยสิไม่ดีเนี่ยสิดีเนี่ยส่วนนี้ลุยแต่หน้ามาก้าวยุ่งชั้นอะไรไม่ได้หนูก้าวเนี่ยลอกเรื่องเนี่ยด้วยลูกสิ่งที่ตัวจะจินตนาการสุราวิธีมาตัวอย่าบาปเช่นอะไรของเราสิเพราะเราไม่สามารถเอาน่ากูอนุโรธาลูกขอเลย ที่อายุวามาเจนนับปีไล่เลี้ยวละเอริอนุโรธาสุระบาลุสิโลภัยจะตบเอาไปอะไรแบบนี้โลภัยเสียท่า
ကိုယ်ကြိုက်တဲ့အနေထားလေးရလာလို့ရှိရင်အဲ့ဒီကြိုက်တဲ့အနေထားလေးပေါ်မှာတွေ့တာပြီးတော့စိတ်ကချင်းနှံ့နေတာအလူရောဒလိုက်လေရောဒလောဘနော်အကယ်၍ကိုယ်မလို့ခြင်းနဲ့မကောင်းတဲ့လောဘရနဲ့ကြုံပြီးဆိုလို့ရှိရင်အဲ့ဒီအနေထားကိုကိုယ်ကဆန့်ကျင်လာဆန့်ကျင်တာကိုပတိရောဒဝိရောဒလို့ခေါ်တယ်အဲ့ဒီဝိရောဒဆန့်ကျင်လာပြီဆိုရင်ဘာဖြစ်လာလို့ရှိရင်ဒေါသဖြစ်လာ အဲ့တော့လောဘဖြစ်ရင်ကောင်းတဲ့လောကရံနဲ့ကြုံလို့ရှိရင်လောဘဖြစ်တယ်လောဘဖြစ်ရင်စိတ်မငြိမ်မသက်ဖြစ်မယ်မကောင်းတဲ့လောကရံနဲ့ကြုံလို့ရှိရင်ဒေါသဖြစ်မယ်စိတ်မငြိမ်မသက်ဖြစ်မယ်အဲ့တော့လောဘဒေါသဝင်လာတာနဲ့တကယ်နဲ့စိတ်ကချမ်းခံဘူးဆိုတာမရှိတော့ဘူးတဲ့လောဘကအယောင်ဆိုးလိုက်ဒေါသအယောင်ဆိုးလိုက်ဆိုပြီးတော့လောကရံတရားတွေပေါ်မှာ လောဘနဲ့ဒေါသနဲ့လိုက်လျောလိုက်ဆန့်ကျင်လိုက်လိုက်လျောလိုက်ဆန့်ကျင်လိုက်တဲ့ဒေါကရံတန်ကိုခန်းနေရတယ်လို့ပြောတာเนาะမှန်ပါဗျာအေးအဲ့လိုမဖြစ်အောင်ဆင်ញင်တဲ့နေရာတော့ခဏနေကိုမြတ်စွာဘုရားတုတ်တံအဲ့ဒီတုတ်တံမှာဟောထားတာရှိတယ်နောက်တစ်ခုကဘာလို့လို့ဆိုရင်နေတာပတန်တာ ချင်းမွန်ခံရတာနဲ့ကဲ့ရဲ့ခံရတာတော့ကလူတွေကချင်းမွန်ခံရပြီဆိုလို့ရှင်ကျင့်တတ်ပြီးတော့နေကြတယ်နှစ်သက်ပြီးနေကြတယ်ကဲ့ရဲ့ခံရပြီဆိုရင်မခံနိုင်ကြပြန်ဘူးဆိတ်ကလှုပ်ရှားမှုကဒီလိုဖြစ်တာအဲ့ဒါနဲ့ပတ်သက်ပြီးတော့စဉ်းစားဖို့စဉ်းစားနေရတော့ဒူဒူပဲလောကရန်ရှင်မျိုးကိုမြတ်စွာဘုရားစဉ်းစားဖို့စဉ်းစားနေရတော့ အေးချင်းမွန်ခံရရင်လည်းတခဏပဲစင်ထာဝရမဟုတ်ဘူးချင်းမွန်ခံရရင်လည်းတခဏပဲကဲ့ရဲ့ခံရရင်လည်းတခဏပဲလို့ဒီလိုစဉ်းစားပြီးတော့ချင်းမွန်မှုကဲ့ရဲ့မှုဆိုတဲ့လောကရန်ဘုံတိုင်းကကိုယ်စိတ်ကိုလွှမ်းမသွားအောင်တတိထားပြီးတော့နှလုံးသွင်းစဉ်းကျင်ပါလို့ယက်စွာဘုရားဒီလိုဟောတယ်เนาะမှန်ပါပါဘုရား ဓမ္မစာလံတုတ်မှာမြတ်စွာဘုရားကချင်းမွန်မှုကဲ့ရဲ့မှုနဲ့ပတ်သက်ပြီးတော့လိုက်နာရမယ့်စီကံချက်ကလေးတွေပေးထားရှင်အဲ့ဒီတုတ်မှာခရတရားတန်ကယရဏသုံးပါးရဲ့အဖြစ်ကိုပြောပြီးတော့နောက်ကလိုက်လာတဲ့တုတ်ပိယဆိုတဲ့ပြပိုက်ကြီးတယောက် ဖရာအတင်းပြောတယ်တရားအတင်းပြောတယ်သံဃာအတင်းပြောတယ်မကောင်းကြောင်းတွေပြောတယ်သူနောက်ကပါလာတယ်ဗျမတ္တတဆိုတဲ့လူလင်ကြတော့အဲ့လိုမဟုတ်ဘူးသူဆရာကမကောင်းပြောသူကအကောင်းပြောတယ်အဲ့ဒါလို့ချင်းမွန်မှုကဲ့ရဲ့မှုပြုတ်ပြီးတော့ဖရာတရားသံဃာတွေချင်းမွန်ကဲ့ရဲ့ပြီးတော့ယသော်ဖရာနဲ့သံဃာတွေနောက်ကနေလိုက်လာ ราชยุปีเนี่ยนาลันดะဆိုတော့မြို့ကလေးကြားမှာခီးသွားနေတယ်။ဦးရေတခုကိုမြတ်စွာဘုရားဝင်နားတယ်ဝင်နားတဲ့အခါမှာလည်းပဲသူတို့နှစ်ယောက်နဲ့အဲ့ဒီမှာဝင်နားပြီးတော့ညလည်းဒီတိုင်းပဲဖရာတရားသံဃာအပြစ်တွေသူကပြောတယ်တပည့်ကတော့ချီးမွမ်းတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကချီးမွမ်းမှုကဲ့ရဲ့မှုနဲ့ပတ်သက်ပြီးဒီဗျာမဇာလာတုတ်မှာလိုက်နာဖို့ခေါ်ထားတာအနုမတ်သားဆရာကောင
Yes, of Yanga. Nago Chisi. Tayanamago Vachisi. Tangao Vachisi. A bit beyond the lotion, same soya. Tanamati. No? A bit beyond Kaya and same soon, Tanamati. Same so. ကြဲမို့တော့မလွယ်တော့မလွယ်ဘူးပေါ့လူတွေကထင်နေမြင်အားဒီလိုစိတ်မဆိုးပဲမနေနိုင်ဘူးလို့ဟိုနေနိုင်အောင်နေရမှာပေါ့နော်နေနိုင်အောင်အတွေးခုနဲ့ကိုင်းနိုင်ကြတော့အောင်အဲ့တော့ညဆောပြားကငါ့ကိုဖြစ်စေတရားကိုဖြစ်စေတန်ခါကိုဖြစ်စေကဲ့ရဲ့ပြီဆိုလို့ရှိရင်တဲ့စိတ်မဆိုးနဲ့အာဂတမဖြစ်စေနဲ့မကြည်မနှက်နဲ့မဖြစ်စေနဲ့ဖြစ်အောင်ထိန်းလို့ဆို But
ไม่ได้ตกแต่ลันไปต่อเลยอันตรายะหลุต้องเนี่ยนะสวัสดีเตนัตอันตรายอดอลาผิดไปเลยดีโดดะที่เมื่อด้วยอันเยจี้ไปเลยเปล่าครับสิทธิ์ซูนี่มีဆိုလို့ရှင်ครับကိုယ်ရဲ့စိတ်ဓာတ်ပြောင်းញံမှုเนี่ยကိုယ်ရဲ့စိတ်ဓာတ်ညင်ွမ်းတော်မှုဆိုဒါကိုယ်အတွက်အန္တရာယ်တစ်ခုပဲမကောင်းကျိုးပေးဖို့ရကိုယ်ရဲ့ထဲမှာ โอ้อสิทธิ์ဝင်လာတယ်လို့ပဲကိုယ်သွေးသားထဲမှာအစိတ်တွေရောက်လာတယ်လို့ပဲဒေါသဆိုတဲ့တရားကိုကိုယ်ကလက်ခံလိုက်တာလည်းတကယ်နဲ့ထိုဒေါသကကိုယ်မကောင်းကျိုးပေးမှသိကြတယ်လीမှန်ပါပါဗျာဒါကြောင့်မို့လို့စိတ်ဆိုးနေမယ်ဆိုရင်မိမဲ့အမြဲဖြစ်မယ်ကိုလူကဘာဖြစ်ဘူးလीအပြစ်ပြောတဲ့လူမှာဘာဖြစ်သေးဘူးကိုယ်မှာဒေါသဖြစ်လိုက်တာနဲ့တကယ်နဲ့ကိုယ့်အတွက်ကြီးပွားတုန်တက်မှုတွေဟိ
no? Eraga dudia che. Tadia che kabaro lo soro. Erilu, a pibio kayalo, a kaye kayalo, say so ni me so yen. To be honest, a guy yet. A negative, a gonzo mean quacha diva mala. Medio. They are me like, no? A gonzo quacha diva mala is a mean a dinyani don't want it, Lucille. Say so like an energy and luma a dinyani don't want it. Pure than Allah, but pure than Allah, Mamma Mukachan, I know. Any a dinyani don't want it. Dana Madoche. Hello? Say the so ne, say so ye, meme in name. Hola. Say so ye, meme in name. Say so lotion, so come a jewel jam within I know who. Lower me down, my baron, so ye. Dunya, go now, your gay, a bit, show chala, so ye. Mahoe, Mahoe, jump, she shan lie, dead dame. Say so, he may as I'm chasing a fever, look, he did it, and yes, I'm your mother, and I'm my body, no? The Bachim one moon, but then we don't like now, don't get this on your heart. Now, which is he, the animal, which is he, now, which is he? Chim one trauma, I do love my solution, and one man, and say that he did drop me. Anyone that be a cigarette, dead you are chinula, Lucian, Babino, me, do take lamp, your darling, eh? Lucian, the garden, there are they be your chinu, one that Lucian, or one that on soul, I do, she did, no? I look at Yano and Madi, who go take change either at it. And I don't know one family, eh? One that Lucian, go to bed, and he actually, eh? One that I lay, and he actually. The other day, I will think one that I lose him and I should take one. I will short chat here. The other day, I don't have one that I don't have to lose him to a ship. Don't have to fit that. No, I am going to be deep than most in the mother. What an engine, my boy, my boy, and engine, my boy. Say, look, I'm going to cook. Then I want to one that I don't have to lose him, eh? The announcer to that day, it does have. Lower me down, Barons, eh? My two chimon and I hold in hotel. One can yet be like that, away. Did don't yet pay. And a logger and bone dining at Badella, Chimon Buke, Musur, logger and bone dining at Badella, eh? Do not do the light and channel on my tin the chip, did the chip be ready, yes, of ya. Tab Yamasa Lado, my horrid chip. That Chimamu came who surround, Lurain Lurame, that Kayada Depot, no? The other one in Luria Chimuan Lucian Luria Chimuan Lucian, do I go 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 be up? She got a poor change you do I? Kayada Jalusian, no, Nene Lima Kayada Makana, who do I? Kayada Lucian, a no man Kayada Lucian and Lurima. No? Chimuan Naja and Luni did a little bit. Kaya be so in a long John of Omidan. Papino was wrong. Louis said that Koga and it had a new sheet in that name.
Oh, Chimon Kayano, Jinani, and Nova Chadabe, Kay Kayano, six years in the daughter of the guy. Eddie and Lu Roda, we Roda, Dina Kubu, my best son, and then they are sent a chunk of my mom. Oh, and that's what they are. Namakuga, Tuka, Tuka. Tukasura, Kuchanamu, six chanamu. Tukasura, Pusimu, six yamu. No Kuchana rane, six chana rae. จုံเนี่ยขาตะคัดตะนี้ไอ้ฉันน่ะทุกข์เนี่ยจုံเนี่ยส่งเนี่ยขาเนี่ยရှိတယ်။တခါတည်းအကျတော့အစိမပြေလို့ဆင်းရဲဒုက္ခနဲ့จုံရဆုံးရတာလည်းရှိတယ်။ฉันน่ะทุกข์เนี่ยจုံเนี่ยခါကြလို့ရှင်လူတွေမှာစိတ်ဓာတ်တွေကတအားတက်ကြွလာပြီးတော့အကုသို့မှုပြုဖို့ရလွယ်ကူသွားတယ်။ဆင်းရဲဒုက္ခနဲ့တွေ့တဲ့ခါကြတော့လူတွေမှာစိတ်ဓာတ်တွေကျသွားကြပြန်တယ်။ စိတ်ဓာတ်မတည်ငြိမ်မှုတွေဒီလိုဖြစ်နိုင်တယ်။အဲ့ဒါလို့မဖြစ်ရအောင်ညှက်ဆောင်များကကောင်းတဲ့လောကရန်၄မျိုးနဲ့ပဲကြုံကြုံမကောင်းတဲ့လောကရန်၄မျိုးနဲ့ပဲကြုံကြုံနှလုံးသွင်းကြရမှာကတော့အေးငါကြုံတဲ့စုံတဲ့ဒီလောကရန်ဆိုတာအစင်ထာဝရမဟုတ်ဘူးတခဏမြလာဖြစ်တယ်။မကြခင်ပြောင်းလဲသွားနိုင်တယ်။ အဲ့ဒီအစင်ထာဝရမဟုတ်တဲ့အရာတစ်ခုပေါ်မှာလိုက်ပြီးတော့ငါတို့ငါစိတ်ကြီးဆုံးရှုံးရမလဲပင်ကိုယ်စိတ်ကလေးတွေဘာကြောင့်ဒီလောကရန်မုံတိုင်းရဲ့အလွှမ်းမှုကိုခံရမလဲလို့ကိုယ်စိတ်ကိုကြံ့ခိုင်သောအောင်အတင်းပြရမယ်ပေါ့နော်မှန်ပါဗျာညဆောင်များကအဲ့ဒီမှာဒီလိုအာမတင်းတဲ့ပုံကိုယ်တွေကြတော့ ကောင်းတဲ့လောကရန်တွေကလည်းသူစိတ်ကိုလွှမ်းသွားတယ်လွှမ်းမိုးသွားတဲ့အတွက်ကြောင့်သူကလောဘတွေလွှမ်းမိုးသွားတယ်လောဘတွေလွှမ်းမိုးသွားတဲ့စိတ်ဓာတ်ဟာခိုင်မာတဲ့စိတ်ဓာတ်မဖြစ်တော့ပျော့ညံ့သွားတဲ့စိတ်ဓာတ်မျိုးဖြစ်သွားတယ်မှန်ပါဗျာဆိုးတဲ့လောကရန်တွေနဲ့တွေ့တဲ့အခါကျတော့လေဒေါသဆိုတဲ့အကုသို့တရားကလွှမ်းမိုးသွားပြန်ရောစိတ်အစင်ပေါ်မှာဒေါသကကြီးဆုံးနေ အဲ့ဒီကြီးဆိုးနေပြီဆိုလို့ရှိရင်လည်းဒေါသကိုမထိနိုင်သည့်အဆိုးလောကရန်နဲ့ကြုံသည့်အတွက်ကြောင့်ဒေါသဖြစ်နေတာကိုမထိနိုင်လို့ရှိရင်လည်းလူစိတ်ဟာငြိမ်ချမ်းမှုတွေဆုံးရှုံးပြီးတော့သွားနိုင်တယ်။ဟုတ်ပါပါဘုရား။ဒါကြောင့်မို့မြတ်စွာဘုရားကကျင့်ရမှာအိဋ္ဌတောကောင်းတဲ့လောကရန်နဲ့ကြုံလို့ရှိရင်လည်းပဲ ငါစိတ်ကြီးကမတုံလို့စိတ်နဲ့မတုံလို့စိတ်ရဘူးအနိဋ္ဌတော်နဗတိဃာတပေတိမကောင်းတဲ့အလိုမရှိတဲ့လောကရန်နဲ့အဆိုးလောကရန်တွေနဲ့ကြုံလို့ရှိရင်လည်းပဲထို့အဆိုးလောကရန်တွေပေါ်မှာမုံဒီခြင်းဆိုတဲ့ဒေါသမဖြစ်เสียရဘူးလို့ဒီလိုကြင့်ပါလို့မြတ်စွာဘုရားဟောတယ်เนาะမှန်ပါပါဘုရားအဲ့ဒီနည်းနဲ့သာလေလူတိုင်းလူတိုင်းကြုံတွေ့နေရတဲ့လောကရဲ့သဘောဖြစ်တဲ့လောကရန်တရားတွေကို ကြံ့ကြံ့ခံနိုင်တဲ့စိတ်ထားမျိုးရနိုင်မှာဖြစ်တယ်လောကရန်ဆိုတာကတော့ရှောင်ကွင်းလို့မရနိုင်ဘူးတဲ့မြည်လူပဲဖြစ်ဖြစ်လောကရန်ရှောင်ကွင်းလို့မရနိုင်ဘူးလောကရန်ကြောင့်စိတ်ဓာတ်တွေတုံ့လုံနေတဲ့ပုဂ္ဂိုလ်ဟာဘာဖြစ်နိုင်တော့မြတ်စွာဘုရားကအနုရောဓဝီရောဓသမာပန်သောအဆိုးလောကရန်တွေကိုဆန့်ကျင်ပြီးအကောင်းလောကရန်တွေနဲ့ ချင်တတ်နေတဲ့ပုဂ္ဂိုလ်တရားဟာတဲ့ဘာဖြစ်နိုင်လို့ဆိုရင်ပရိသေရေနေခြင်းကလည်းမလွတ်နိုင်ဘူးတဲ့။အိုခြင်းတရားကလည်းမလွတ်နိုင်ဘူးတဲ့။သေခြင်းတရားကလည်းမလွတ်နိုင်ဘူး။တောကရူပရိဒီဝရူဒုက္ခဒေါမနတဆိုတဲ့ဘဝမှာကြုံတွေ့ရမဲ့အဆိုးတရားတွေကလည်းမလွန်မြောက်နိုင်ဘူး။ဂုံဂုံပြောရလို့ရှိရင်ဒုက္ခကလွတ်လန်းသူမှာမရှိဘူးလို့ဆိုပါတယ်။ဟုတ်ပါပါဘုရား။အေးဒါကြောင့်မို့လို့
mahino. A solo grande chong leve, sanchen mu, so that no one may say who. A gong no grande chong di dreja, sanchen mu, a gong no grande chong le, kama leve, lochen de, laniore, no basura may say who. A solo grande dreja, sanchen mu, so that doda le may say who. Any lower doda so that. A young Naku, much it on, take the need at Bogo, hard it. Pujin, I didn't take in, so that. And they are saying, but Julia met Dokari, I don't know. Doka, pretty, what Doka, don't let that Ubaya, that so that.
ဘဝမှာကြုံတွေ့ရမဲ့တဘာဝတရားတွေအစိုးတရားတွေကလည်းလွတ်မြောက်နိုင်တယ်နောက်ဆုံးဆင်းရဲဒုက္ခကလည်းလွတ်မြောက်နိုင်တယ်လို့မြတ်စွာဘုရားအဲ့ဒီလောကဓမ္မတုတ်မှာဒီလိုခေါ်ထားတာရှိတယ်เนาะမှန်ပါပါဘုရားအေးဒါကြောင့်မို့လို့ဘုရားချက်ခင်သူတော်ရှင်ပြိဋ္ဌာန်ပေါင်းတို့ဒီလောကမှာနေတဲ့အချိန်မှာတို့လောကရဲ့တဘာဝရှင်မျိုးတော့အတုတ်အလက် တို့တွေ့နေမှာပဲကိုလုံးကိုရရနာရတယ်ဆိုတော့အဲ့လက်တွေ့နေမရဘူးဆိုတာဒီဒါလည်းတွေ့နေမယ်အချမ်းရရှိတယ်ဆိုတာတွေ့ရတယ်လို့အချမ်းရခင်းမဲ့တဲ့အခါမျိုးလည်းပဲတွေ့ရမယ်ကဲရခံရတဲ့အခါရှိတယ်လို့ချီးမွမ်းခံရတာဆိုတော့လည်းတွေ့နေမယ်ချမ်းသာဒုက္ခရရတယ်ဆိုတဲ့အခါရှိတယ်လို့ဆင်းရဲဒုက္ခကြုံတွေ့တဲ့အခါဆိုတာလည်းရှိနေမယ်အဲ့ဒါလိုလောကဓာတ်ဘုံတိုင်းတွေနဲ့ကြုံတွေ့တ
ဘယ်ရမမမြဲမှာလားထာဝရတွေမဟုတ်ဘူးတခဏသာဖြစ်တယ်ဆိုပြီးတော့ထိုးလောကနာကြောင့်အကောင်းလောကနာကြောင့်လဲလောဘမဖြစ်အောင်အဆိုးလောကနာကြောင့်လဲဒေါသမဖြစ်အောင်ဒီလိုနောက်ဆုံးမှာလောဘဒေါသဒီနှစ်ခုလုံးဝခင်းစင်သွားပြီဆိုလို့ရှိရင်နောက်ဆုံးမှာလောဘဒေါသခင်းစင်သွားပြီဆိုရင်ရဟန္တာဖြစ်သွားတယ်ပေါ့ခိလေသာကြောင့်လဲခိလေသာတွေရောအကုန်လုံးလောဘဒေါသဆိုတဲ့ဒီလိုက်လျောမှုနဲ့ ဆန့်ကျင်မှုဆိုတဲ့ဒီတဘာဝတရားနှစ်ခုကိုယ်စိတ်ထဲမှာလိုက်လျောတာလည်းမရှိဘူးဆန့်ကျင်တာလည်းမရှိတော့ဘူးဆိုလို့ရှိရင်ကတော့နေနိုင်ကိုအမတန်မှအေးချမ်းသွားပြီเนาะမှန်ပါဗျာအေးနောက်ဆုံးရဟန္တာပုဂ္ဂိုလ်ရဲ့စိတ်ဓာတ်ထဲမှာလိုက်လျောတာဆိုတာလည်းမရှိဘူးဆန့်ကျင်တာဆိုတာလည်းမရှိဘူးလိုက်လျောမှုဆန့်ကျင်မှုနှစ်ခုစလုံးကနေလွတ်မြောက်သွားပြီဆိုရင်အလွန်ငြိမ်းချမ်းတဲ့ပု
ลองกระดานเตียรี่เนี่ยจုံด้วยได้อาการปุพพยะสิทธิ์ห่าไม่ตรงลงได้ตะแกเมงลาอสิทธิ์สวยยะหันนายะสิทธิ์ตักกูเยอะเนาะครับเอ้ยบ่งี้เดรี่เนี่ยยะหันตาอสิทธิ์ไม่ย่องနိုင်นี้ตองมาเวอนุโรธะสุดะไหลยอเดสิทธิ์ดิวีโรธะสุดะสัญญะเนี่ยสิทธิ์ดิตั้นในเนี่ยแท้ๆนี่ซ้องๆตั้วจําเลยสรุษิ ဓမ္မောတရံဘိဝေတဝနာဝိသသဗ္ဗေသမုဟတာအာစရမရာတိတိဘောနိဗ္ဗာနံယံတုတာရောဓမ္မောတရံလောဘဒေါသမောဟစိတ်တောကိညာတိတရားစေကိုဤဝေတဝဝန္တာရှင်ပြတောက်ကြရနာကြရကုန်သောကြောင့်ဝိသသဗ္ဗေပူဇာညင်တော်ကိလေသာစေတောဥဒမြတ်တို့သည် သဘုဒ္ဓဗိဉ္ဇာဝေပင်ရေမတင်တကယ်သို့ကင်းစင်တွင်ပြောပေမယောအောင်ပဲဖြောင်းအကုန်သည်ဟောနုစင်စစ်မသွေဖြစ်ကြပါစေကုန်သည်အာစရံပရံအိုခြင်းလေကွာနာခြင်းလေကင်းတည်ခြင်းလေရှင်းတတ်သော
ဒီဘဝကလေးသာဘုခန္တေကိရိယာအစဉ်ဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အေပြုတော်သို့သာရောတရားချက်ခင်စိတ်ကောင်းဝိညာဉ်တော်ခြင်းများတို့သည်ဇန်သူပါရမီအစဉ်စဉ်မြင့်နေမြင့်၍ပလင်ဘုံသည်ဆိုင်ရောက်တော်မူကြပါစေကုန်သတည်း။